လူတော်သမားတယောက်ဟာခမည်းတော်ရဲ့အိမ်ကြီးချင်းဖြစ်နေနိုင်တယ်လို့ခမည်းတော်တက်တတာနဲ့အနှံထားတဲ့ဆရာဝန်လည်းဖြစ်နေနိုင်တယ်ဆိုတာခမည်းတော်ယုံကြမလားဒေါက်တာဟင်းသူဟာမြို့ရဲ့အထက်တန်းလွှာတွေကြားမှာနာမည်ကြီးတဲ့ခွဲစိတ်ဆရာဝန်တယောက်ပါသူဟာအမြဲတမ်းတက်ရနေတတ်ပြီးတော့စကားပြောရင်လည်းအလွန်ရင်ကျေးတဲ့သူပေါ့ဒါပေမဲ့သူ့ရဲ့ရှင်ဘက်ထဲမှာတော့အိတ်ဆက်နေတဲ့စရုပ်တရုပ်လိုပဲဘသူ့အပေါ်မှာမှကိုချင်းစာနာစိတ်မရှိပါဘူးသူဟာသားကောင်ရဲ့ကြောက်လက်တုံရင်နေတဲ့မျက်လုံးတွေကိုကြည့်ရတာကိုမှအရသာတွေ့တဲ့စိုက်ကိုဘတ်တစ်ယောက်ပါပြီးခဲ့တဲ့တစ်ပတ်ကဒေါက်တာရဲ့အိမ်ကြီးချင်းဖြစ်သူတက္ကသိုလ်ကျောင်းသူလေးပျောက်ဆုံးသွားတဲ့သတင်းကမြို့ကိုတုန်လှုပ်စေခဲ့ပါတယ်ရဲတွေကဒေါက်တာအိမ်ကိုလာရောက်စစ်ဆေးတဲ့အခါမှာလဲသူဟာအလွန်ပင်စိတ်မကောင်းဖြစ်ရတဲ့ပုံစံနဲ့မမျက်နှာကအရန်လိမ့်မာတဲ့ကောင်မလေးပါကိုကြီးနိုင်တာရှိရင်ပြောပါလို့ပြုံပြုံလေးနှုတ်ဆက်လွတ်ခဲ့ပါတယ်ဒါပေမဲ့အမှန်တရားကတော့ညတကောင်ရံမှာဒေါက်တာဟင်းသူဟာသူ့ရဲ့တက်ရက်လှပတဲ့အိမ်ခဲအောက်ကမြေရောက်ခန်းထဲကိုဆင်းသွားပါတယ်အဲ့ဒီမှာတော့ပျောက်ဆုံးနေတဲ့မမျက်နှာဟာပါဇက်ကိုပိတ်ချီခံထားရပြီးကလတ်ထိုင်မှာတွက်ကပ်နေပါတယ်ဒေါက်တာကသူ့ရဲ့ခွဲစိတ်ဓာတ်တွေကိုတလက်ချင်းစီအေးအေးဆေးဆေးတိုက်ချွန်ရင်သူမရှိမှရက်လိုက်ပါတယ်မကြောက်ပါနဲ့မျက်နှာမင်းရဲ့ခန္ဓာကိုယ်ထဲကအစိပ်ပန်းတစ်ခုချင်းစီကဘလောက်လှပတယ်လဲဆိုတာကိုငါအသေးစိတ်လေ့လာခြင်းရုံလေးမှာသူကတိုးတိုးလေးပြောလိုက်ပါတယ်သူဓာတ်ကိုကင်ပြီးသူမရဲ့အရေးပြားနာကိုကတ်လိုက်တဲ့အချိန်မှာပဲအပေါ်ထက်ကနေတောက်တောက်ဆိုပြီးတော့တကားခောက်တဲ့ကြီးတစ်ချက်ထွက်ပေါ်လာပါတယ်တကားခောက်တဲ့ဟာဘာလို့ထွက်ပေါ်လာရဲဆိုတာကိုတော့အပိုင်းနဲ့မှာဆက်လက်နားဆင်ပေးပါအောင်เนาะဇလန်းကောင်းနေနားထောင်ခြင်းနဲ့ဆိုလို့ရှိရင်เนาะ channel လေးကို like and subscribe လုပ်ခဲ့ပေးပါအောင်เนาะ TikTok မှာဆိုရင်လည်း follow လေးလုပ်ခဲ့ပေးပါအောင်ရှင်တာယာရဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေ